မင်္ဂလာပါဘုန်းကြီးခင်ဗျာကိုစောင်းမင်းမန်းတော်မင်္ဂလာပါခင်ဗျာဒီတူတူလူကြီးခင်ဗျာဒီနေ့ဇူလိုင်လ27ရက်နေ့2019ပြည်သူ့လူထုရဲ့ညဉ့်ဉေးကောင်စီညောင်မြို့အမေရိကန်ပြောင်စုမှဒီအစည်းအဝေးမြန်မာပြည်သူများထံတင်ပြပေးနေပါတယ်ကျွန်တော်ကတော့ညဉ့်ဉေးကောင်စီရဲ့အမေရိကန်နိုင်ငံဆိုင်ရာဒါရိုက်တာဆောင်မင်းဖြစ်ပါတယ်ကျွန်တော်မင်းမြတ်ပုဂ္ဂိုလ်ကတော့ရှီလီလုံရေတော်ဘုံကြီ
ရှင်လေးလုံးရေးတော်ကြီးငွေတူအချို့ရောက်ခဲ့ပြီဖြစ်ပါလေ။ဟုတ်ကဲ့။ဒါကြောင့်လွန်ခဲ့တဲ့24နှစ်ကရှင်လေးလုံးရေးတော်ကြီးမတိုင်မီနဲ့ရေးတော်ကြီးတွင်ခေါင်းဆောင်ခဲ့ကြတဲ့ကျောင်းသားခေါင်းဆောင်တွေရဲ့ရုပ်ပုံတော်ကိုမိုးဟင်းရဲ့မှတ်ဉာဏ်ထဲမှာထူးထူးခြားခြားမှတ်မိတာတွေကိုယနေ့ခေတ်မြန်မာလူငယ်တွေသိရှိစေရန်ပြန်လည်းပြောပြပေးစီလိုပါလေ။ကျွန်တော်ပရမတော့ကျွန်တော်မှတ်မိသည်ရတော်စေပရမပထမပိုင်းပေါ့နော်ဟုတ်ကဲ့ကျွန်တော်ရဲ့တကယ်ရင်းရဲ့ဝရဲ့ပဲဟုတ်ကဲ့ကျွန်တော်ကိုဝရက်နဲ့ကျွန်တော်ပရမပိုင်းမှာဆက်လက်ကျွန်တော်ပေါ်ပြပါမယ်ဟုတ်ကဲ့နော်ချလီလုံးရေတော်ဝန်ကြီးငွေရုအကျိုးရင်ဒီရေတော်ဝန်ကြီးဖြစ်ပေါ်လာစဉ်ကကျိုးပန်းခဲ့တော့ခေါင်းဆောင်များနဲ့အောက်ပါကျောင်းသားခေါင်းဆောင်များအားပရမပိုင်းဖြစ်အမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာချလီလုံးတရားကောင်းများအဖြစ်ဂုဏ်ပြုကျင်ရပါသည်ဟုတ်ကဲ့ကိုဖိုးမော်ကြဆုံးကိုဆိုးနိုင်ကြဆုံးကိုမြင့်ကြဆုံးမင်းစီရမိုးဒီဇွန်မင်းကိုနိုင်မမောင်ကျော်ဟုတ်ကဲ့ကိုကိုဦးအကိုကိုကြီးထေးကျွဲဇော်မင်းဒေဝရအောင်သူဒရာနီညာအီပြုံးချူဝင်းမိုးမကတာဝင်းမိုးဘဂတာယခု USA ဂျီမီအွန်လိုင်းယခု USA တန်းရင်ထွန်းယူယူမော်ဝွင့်ဝွင့်ပန်းအိဆန် USA တထွန်းအရီဇိုနာ USA အံပွဲကျော်ဖလာမျိုးနောင်ဝင်းကျွဲမမော်ဝမ်းရင်နာကျောင်းမြေလက်တန်တုတ် RID မဲဆောက်ဂျော်ဒင်မမောင်အေးကိုကိုလက်ချာလီဇော်မိုး IR အော်ဒင် USA US campaign ဝဘာမာမြဆူအင်ဒီယားနာ USA ကိုအောင် UK ဘာကျော်ကွဲလွန်တင်တင်ဂျိုကွဲလွန်ဇော်မျိုးအောင်ချီပေမကတာအေးလွင်မကတာမင်းစင်USA Barkley ဇေယဝင်းရဲတီစာနေမျိုးအင်ဒီယားနာ RID ဂျဲနိုင်အောင်ဒီပုဂ္ဂိုလ်များကိုကျွန်တော်ချီလီလုံးရဲတော်ဝင်ဖြစ်လာဖို့အတွက်ကြိုးပမ်းခဲ့တဲ့တစိမ့်တီတရားခေါင်းဆောင်များဖြစ်ပါမပိုင်းကိုကျွန်တော်ပြင်ပြလိုက်ခြင်းဖြစ်ပါတယ်နော်ကျွန်တော်ပြောချင်တာကတော့ကျွန်တော်မှတ်မှတ်မိမိလေးဖြစ်နေတဲ့အပိုင်းလေးတွေပေါ့ဗျာဟုတ်ကဲ့ဒါကျွန်တော်အခုပြောခဲ့တဲ့လူတွေဒီလူတွေပဲလုပ်ခဲ့တယ်လို့ကျွန်တော်ဆိုလို့တာမဟုတ်ပါဘူးချီလီလုံးရဲတော်ဝင်ကျွန်တော်တို့အဓိကမှတ်မိတဲ့တွဲနေတဲ့ဟုတ်ကဲ့ဟိုပါပေါ့နော်မြင်ငွေလေးတွေကကျွန်တော်ပြရမှာပဲကျွန်တော်ဆက်လက်ပြီးတော့ကျွန်တော်ပေါ်ပြပါမယ်ဝေတော်မင်းရဲ့အဲ့တော့ဗားလဲဆိုတော့အဓိကကတော့ဒီကခေါင်းဆောင်ရဲမှာတော့ကိုမင်းစီယာတို့ဇော်မင်းတို့ဟုတ်အကုန်လုံးနော်ခေကျွယ်တို့ကျွန်တော်တို့အကုန်လုံးကဟုတ်ကျွန်တော်တို့ရန်ကုန်တက္ကသိုလ်တွေကနေပြီးတော့ကျွန်တော်တို့စီဝါရီတက္ကသိုလ်အရှိမမင်းစီယာတို့ဇော်မင်းတို့တရားဟောတယ်နောက်ကျွန်တော်တို့ဒေါင်းလန်ရောက်လာတယ်ဝလုံးထိပ်မှာအဲ့ကျွန်တော်ခရောင်းအလံနဲ့ဘယ်ဟုတ်တက်သွားလဲဆိုတော့အဲ့အလံကိုဇော်မင်းကကင်အောင်ရတယ်ဟုတ်ကဲ့စီဝါတက်ကတူဘနေသမင်းရှေ့ကနေစီဝါတက်ကတူရှေ့ကိုဖြတ်ပြီးတော့ကျွန်တော်တို့ပြည်လမ်းပေါ်တက်တယ်ဟုတ်ကဲ့အဲ့ပြည်လမ်းပေါ်မှာကျွန်တော်တို့ကကျွန်တော်အနေနဲ့ကဘယ်ဟုတ်꿰စီကျန်တာကျွန်တော်တက်တုံးပါတယ်ဘယ်ဟုတ်꿰ကျွန်တော်ကကမာယုလမ်းစုံဖြတ်ပြီးတော့ကျွန်တော်ကជីမနိုင်ဘက်ကိုကျင်းနိုင်ဈေးဘက်ကိုလူလူရှိတဲ့ရက်ွက်ထဲကနေရန်ကုန်မြို့လို့ချစ်တဲ့ချင်တယ်ပေါ့ဗျာဟုတ်ကဲ့အတန်လေးရုံရှိကိုကျွန်တော်မဖြတ်စေချင်ဘူးဟုတ်ကဲ့ကျွန်တော်တော့ပြောပါတယ်ဒါပေမဲ့ဘလို့ကဘလို့ဖြစ်သွားမှမသိဘူးဗျာစီဝိုက်တက်သူထိလဲရောက်ပြီးလမ်းပေါ်လို့ရောက်ပေါ့အလက်ကျွန်တော်တောင်းအပ်တက်ဦးကနိုင်ငံသားတက်ဦးကဘယ်ကိုကိုယ်ချမဲ့စာ तू ကအဓိကကတော့ तू ကလူလူစီသွားချင်တာအထက်ကိုစံမှုတက်ကသူမှာဆန္ဒပြပေါ်ရဖြစ်နေတာကြတော့စံမှုတက်ကသူမှာရှစ်တောင်းရတယ်တော့ပေါင်းဖို့လို့စံတက်ကသူတော့ပေါင်းလို့ဆိုတော့လမ်းอ่ะစံမှုတက်ကသူကိုသွားမယ်ဆိုတော့ကျွန်တော်ကအင်းစိတ်လမ်းတိုင်းသွားစေချင်ဟုတ်ကျွန်တော်စိတ်ကအဲ့တော့
ဟုတ်ကဲ့ကျွန်တော်ဘယ်ကိုချိုးမယ်လဲနေမျိုးပဲရတော့မှာနာမည်ကျိုးအင်းစင်လန်အင်းစင်လန်ကလူလူရှိတယ်လေဟုတ်ကဲ့လူလူဂျာကျွန်တော်ဆဲတော်တော်ဂျာတော့အောင်ဟုတ်ကဲ့ငါအုတ်ချင်းလို့ဘာလို့ပေါ့ဗျာဟုတ်ကဲ့နော်ဘာတာလို့ဖြန့်အောင်ဟုတ်ကဲ့ပြီးတော့အစိုးရစောင့်နေတိတ်မရှိဘူးရှင်းတယ်ဟုတ်ကဲ့အဲ့တော့ဇော်မင်းတို့ကညာကိုွက်ချလိုက်တယ်ခမ ्या စုကပကြောင်းသားတွေကလည်းတိတဲ့တိုင်းကျွန်တော်နွားလာဥတ္တဘအုတ်ကြီးလို့ပေါ့အကုန်လိုက်ချသွားတယ်ဟုတ်ကဲ့အဲ့တော့ညာကိုွက်တဲ့ခါကျတော့ကျွန်တော်တို့ကဘာဖြစ်သွားလဲဆိုတော့အင်အားကံပေါ်အော်ဂန်တွေဖြတ်ပြီးတော့မှကျွန်တော်တို့က R&D ကိုသွားရတဲ့တဘောကဟိုပါပေါ့ဗျာ RC2 ကိုဖြတ်ပြီးတော့ RC2 area ကိုဖြတ်ပြီးတော့ R&D ကိုသွားဖို့တန်းကိုရွေးရတယ်အောင်သူတို့အတွေ့ရတဖက်ကလည်းဘာဖြစ်လဲဆိုတော့အဲ့ဖက်တဲကိုညာဝင်ပြီးတော့အင်အားကံပေါ်မှာဝင်လာမယ်ဆိုလို့ရှိရင်သူတို့ကဦးနေဝင်အဲ့တော့မဆလာပါတီကတော့ဦးနေဝင်အိမ်ဘက်ကိုဦးတည်နေဦးတည်နေတယ်လို့ယူဆတယ်မဆလာပါတီဌာနချုပ်ဘက်ကိုဦးတည်နေယူဆတဲ့အတွက်ကြောင့်သူတို့ကအပြက်ရှင်းမဲ့အမိတ်ကိုအဲ့စိန်လင်းရနေပြီးပေးတာဟုတ်ကဲ့နော်ဦးစိန်လင်းပေါ့ဗျာဟုတ်ကဲ့ဦးစိန်လင်းရနေပြီးတော့ဒိုင်းအမိတ်ပေးနေတယ်ဟုတ်ကဲ့အဲ့ညာဘက်ကိုခွေးချတဲ့ခါကျတော့ကျွန်တော်တို့စစ်ကြဲစက်ထိတ်မှာလာပြီးတော့ပိတ်ထားတယ်စစ်တပ်ကနေဟုတ်အဲ့ကျွန်တော်တို့ကကျွန်တော်တို့အုပ်စုကဘာလဲဆိုတော့အင်အားကံပေါင်းနဲ့ဒီဘက်ကအိမ်နေနဲ့စစ်ကြဲစက်ကြောင်းကပိတ်မိတယ်အဲ့ကျွန်တော်တို့နဲ့စစ်တပ်နဲ့စကားပြောပြီးတော့ကျွန်တော်တို့လမ်းဖွဲ့မှုပြောတော့စစ်တပ်ကလည်းကောင်းအောင်မော်မယ်သူတို့တာဝန်ရသူတို့လိုရတာငါကြီးကိုမင်းတို့ပြန်လှည့်သူတို့ကပြောနေတယ်တနာ ਈ လောက်လဲကြောင်းအိမ်ခြံတွေကထွက်ကျွန်တော်ရေတိုက်တယ်ကအိမ်ခြံထွက်လာတဲ့ခြံတချို့ကနေပြီးတော့အင်အားကံပေါင်းအောက်မှာရှိတဲ့အိမ်ခြံတွေကပုံပုံတချို့ကျွန်တော်ဒီနေရာကနေပြီးတော့မှတ်မိပါတယ်ကွန်ပျူတာပါတယ်ကျေးဇူးလက်တင်ပါတယ်ကျွန်တော်ရေသားငတ်နဲ့သူတို့ထွက်လာရေမိုးကြီးနဲ့ကျွန်တော်ရေသားတိုက်တယ်ကျွန်တော်တို့တတိယဘောဗျာအိန္ဒိယဆိုတာတော့ဟုတ်ကဲ့အဒိုမီနီခေလိုရောက်ပဲဗောဗျာဟုတ်ကဲ့နော်တနာရီလောက်လိုက်ကြာလို့ဒေခဲတင်းဖြစ်နေတဲ့အချိန်မှာကျွန်တော်တို့နောက်ဖက်အင်းအားဟိုလဲတန်းဘက်ကနေပြီးတော့လုံလင်းကားကြီးလင်းကား၆စီးဝင်ထားတာအပြာကြီးအပြာရောနဲ့တန်းစကားကြီးနေအပေါ်မှာမီးလုံးကြီးနေပါတယ်ဟုတ်ကဲ့ရက်လက်ရက်ကိုတစ်ခါတည်းဟိုကားဝါနေပြီးတော့လုံလင်းနေဒုတ်တွေနဲ့ပြေးဆင်းချလာပြီးတော့ဘာမပြောညာတော့နဲ့ကျောင်းသူရောကျောင်းသားရောမရွေးဘူးမညာမတာအကုန်လုံးလိုက်ရတာဗျာတချို့ရဲ့ဒုတ်တွေမှာဆိုရင်တန်းစိုးတော့ပါသူအကုန်လုံးကရက်နဲ့နေရအောင်ဒီကောင်ကရက်ရက်မိုးနေတယ်သူတို့ရက်တွေအားမို့တန်းပြီးမှထွက်ထိုက်တယ်လူမဆောင်းရိုက်တာတချို့ကကျောင်းအားနဲ့ကျောင်းသူတချို့ကအင်းအကံပေါ်နေဆင်းပြေးတာရေနစ်ပြီးတည်ကုန်ကြဟုတ်ရေထဲမှာဓာတ်တွေနေမော်လားဟုတ်ပါတချို့ကလည်းခြံနေလဲခုံပြီးခုံပြီးဝင်သွားကြတယ်ချုပ်လွတ်သွားကြတယ်ပေါ့ဗျာတချို့ကလည်းခြံနေရနေချုပ်ခြံနေရကျောင်းသားတွေပြန်ထုတ်ပြီးအပ်တယ်ဗျာထောင်တိုင်းကြီးကိုနော်အဲ့မှာမင်းစရာတို့ခေကျွယ်တို့စော်မင်းတို့အုပ်စုလိုက်အကုန်လုံးဖမ်းမိသွားတယ်ဖက်နက်တွေကလမ်းပေါ်မှာတောင်းနဲ့ထောင်နဲ့ချီတဲ့မင်းကလေးဖက်နက်တွေလွယ်အိတ်တွေစာအုပ်တွေပေးတန်းတွေအဓိကဖက်နက်တွေကဒီကျွန်တော်အင်းအင်းကံပေါ့အောက်မှာရှိပြည်လမ်းပေါ်ပန်းခင်းရမှာပေါ့ဗျာလက်ဖိတ်ဆိုင်ပေါ့ကိုရဲရဲဆိုနေပန်းခင်းရမြတ်တချင်းဆိုင်ကလေးရှိရနေမှာအကုန်လုံးကဖနက်တည်းကနမောင်းအောင်မြင်မကောင်းအောင်များခုံကျောင်းသူတွေရဲ့ဖနက်တည်းအဓိကတော့ကျွန်တော်ကကံပေါင်းပေါ်ကနေပြီးတော့ကျွန်တော်ကိုရိုက်လိုက်တဲ့လူတွေကနေကျွန်တော်ရိုက်ချတဲ့အခါမှာကျွန်တော်ကချေချော်ကြသွားပြီးတော့လဲကြသွားပြီးကျွန်တော်အိတ်ချတဲ့တော့ကျွန်တော်လွဲသွားပြီးကံကျွန်တော်အရှိန်မင်းနဲ့အင်းအကံပေါ်မှာပြုတ်ကြပါပြုတ်ကြပါလိမ့်တာကျွန်တော်ဘရောက်ဒီကပါတော့အင်းအကံပေါ်တစ်စိမ်ကြီးမှာကျွန်တော်လိတ်ထားပါလိုက်တာကျွန်တော်အဲ့ကတ်တရလမ်းနဲ့ကံပေါ်ကြားမှာရှိရဘွက်ထဲကိုကျွန်တော်ရောက်သွားတယ်ဘလောက်အချိန်နဲ့ဆိုတော့ကျွန်တော်တကုံလုံးရေဒီဘွက်တွေပြေသွားတော့ကကျွန်တော်လိုက်ရတဲ့လုံတင်းကကျွန်တော်လိုက်လာတော့ရိုက်စရာတွေကသူကညားနေတာပေါ့ကျွန်တော်ကမဟုတ်ဘူးလေအဲ့မှာကျွန်တော်ကနေပြီးတော့ဘလို့ဖြစ်လဲဆိုတော့နောက်ခက်အပေါက်ကနေပြီးတော့ဟိုလမ်းညာလေးတွေကနေပြီးတော့ကျွန်တော်အိတ်တွေနဲ့ဝင်ပြီးသွားပြီးတော့အဲ့ဒီအင်းအလူတွေကကျွန်တော်ကိုရေဒီလောင်းပေးတယ်ကကျွန်တော်တကုံလုံးဘွက်တွေပြေးတယ်ကျွန်တော်အဝယ်စားတဲ့ဆုံးစိုးထဲနဲ့ကျွန်တော်ဆွတ်ရတဲ့ပေးရတာကျွန်တော်အေးရနေလို့ကျွန်တော်အင်းစိန်လမ်းဘက်ကိုကျွန်တော်ချန်နေဖောက်ထွက်သွားပြီကျွန်တော်လွတ်သွားတယ်ပေါ့ပြောရရင်ဟုတ်အဲ့တော့ဇွန်မင်းတို့အုတ်စုအဓိကဖန်ခံသွားတယ်နော်အဲ့တော့ကျွန်တော်ပထမပိုင်းကိုကျွန်တော်တောင်းနေပဲရထားတာပေါ့မယ်ဟုတ်ကဲ့နော်ရရှိလေးလုံးကိုကျွန်တော်အကျိုးဝေတုကိုကျွန်တော်ကွန်ပျူတာဟုတ်ကဲ့ကျွန်တော်တို့ဒီအင်းအကံပေါ့ကြည့်တော့ရရှင်းနေလို့ဖြစ်လာလို့အမှန်တန်ရေးပါပါတယ်ဟုတ်ပါကျွန်တော်တို့ထောင်နဲ့ချီပြီးတော့ဂျာနဲ့ချီပြီးဖန်ခံရတယ်ဂျာနဲ့ချီပြီးဖန်ရတယ်ဟုတ်ပါကျွန်တော်ထင်တယ်100လောက်လူ100ဝန်းကျင်တည်ဆောင်းရတယ်ဟုတ်ရင်းနေပြီးတော့ဟုတ်နော်
စင်းပြောက်သွားတယ်ပေါ့ဗျာနော်ဒရာနီရေခင်းလို့အဲ့ဒါကျွန်တော်ဒရာနီရေခင်းပေါ့ကျွန်တော်မတိုင်ခင်ပေါ့ဗျာနော်ကျေးဇူးတင်ပါတယ်ဟုတ်ပါ